ပြီးကျွန်တော်တို့ဒီနေ့ဆောက်လို့ဥစ္စာကိုဖက်ပြီးတော့နားလေတယ်ဟုတ်ပြီနော်ဖက်ပြီးနားလေနိုင်စွမ်းပြီးရင်ဆောက်လို့ဆွဲသားခြင်းဆိုတဲ့အပိုင်းရဲ့ကျွန်တော်တို့ကဒါဆိုရင်ဒေး3ပေါ့ဒေး4ပေါ့ဟုတ်ပြီနော်ဒီအပိုင်းနေနေကတော့ကျွန်တော်လမ်းပေါ်မှာတင်ထားတာကအပိုင်းပိုင်းလေးထိရောက်သွားပါပြီအပိုင်းလေးထိရောက်သွားပါပြီအဲ့ဒါဆောက်လို့ဆွဲသားခြင်း ရဲ့ရလို့ပဲနာမည်ပေးထားတယ်။ဒီစီယိုတော့တောင်းမကြမှာလားပြိုင်မှာလားအဲ့ဒါနားလဲအောင်ရင်လုပ်ပါ။ပြီးရင်မင်းဆွဲသားချက်ကိုဘယ်လိုဆွဲမလဲပေးတယ်နဲ့ဆွဲမလားစသည်ဖြင့်ကိုယ့်အကိုဆုံးဖြတ်ပါ။သင်တာပါပဲ။ဟုတ်ပြီနော်။ဆွဲတော့ပြန်ပြန်ကြရအောင်။ ဟုတ်ပြီဒုတိယပိုင်းကဲအမက်စီကနေပြီးတော့ AB ကိုတောင်းမကြတော့မြင် CD ကိုဆွဲပါပုံမှန်နှစ်ပုံပေးထားတယ်ဒါပေမဲ့ဒီမှာက အောက်မှာက AB ထိတ်လေးရ C ဒီမှာက AB ကနည်း AC ကနည်းနည်းလေးစောင်းနေတယ် B ကထိတ်ကိုရောက်နေတယ်ပေးထားချက်ချင်းကမတူပါဘူးသို့တော့မင်းကိုခိုင်းတာကတော့အတူတူပဲပုံကနည်းနည်းလေးပေးထားတဲ့အဲတွေ့ရမင်းဆွဲရမယ့်ကွင်လေးကပြောင်းသွားတယ် ဟုတ်ပြီနော်အစီအစာအိမ်စာလားဟုတ်တယ်အိမ်စာဖြစ်ပါတယ်အဲ့ဒီအိမ်စာကိုဆက်ခွင့်လျှောက်ရိုက်တာပါဟုတ်ပြီနော်ဒါမျိုးပါပါပြီဆရာကြီးဒီဆက်ပြီးတော့ဆရာကြီးဟုတ်ပြီပြေးသူပါအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့စီမ AB ကိုတောင်းမကြတော့မြင်တောင်းမကြတယ်ဆိုတော့ကျွန်တော်ကဒါလေးကိုသုံးပါပေါ့ဟုတ်ပြီနော်တောင်းမကြရင်အဲ့ဒီကောင်လေးကိုသုံးမယ်ဟုတ်ပြီတောင်းမကြတော့ဖြ
ဒီကနေ AB ပေါ်ဖြစ်တဲ့အတွက် AB ကိုတောက်မှတ်ကြအောင်ကျွန်တော်တို့နေရာချပါ ဟုတ်ပြီ အဲ့တော့ AB ပေါ်မှာတောက်မှတ်ကြသွားပြီ ဒါလေးဆိုရင် AB ပေါ်မှာတောက်မှတ်ကြသွားပြီ တောက်မှတ်ကြသွားရင် C ပေါ်လာအောင်လို့ကျွန်တော်တို့ကဖော်ယူပါမယ် ဟုတ်ပြီ C လေးပေါ်လာပြီ အဲ့ဒါဆိုရင် ဒီလေးပေါ်လာအောင်တိကျလုပ်ပါ တောင်စုံလေးပေါ်လာပြီဆိုရင် ဒါဆိုရင်နည်းနည်းများပါပြီ ဟုတ်ပြီ တောင်စုံလေးပေါ်လာအောင်ပတ်တိလေးပေါ် ပြီးပါလို့မလဲ တောင်မှတ်ကြမြင်းကိုဆွဲမယ် ဟုတ်ပြီ ကျွန်တော်အနီရောင်နဲ့ဆွဲပါမယ် sorry ပါ တောင်မှတ်ကြမြင်းကိုအနီရောင်နဲ့ဆွဲပါမယ် ဒါလေးကိုဆွဲလောက်မနော် ခဏလေး ဟုတ်ပြီ အဲ့တော့ တောင်မှတ်ကြမြင်းကိုဆွဲပါမယ် C ကနေပြီးတော့ AB ပေါ်တောင်မှတ်ကြမြင်းဆိုတော့ C ကနေပြီးတော့ AB ပေါ်ကိုတောင်မှတ်ကြမြင်းဆိုတော့ outer ကိုဆွဲပါတယ် okay တောင်မှတ်ကြသွားလို့ တောင်မှတ်ကြသွားရင်ကျွန်တော်တို့ရဲ့အလုပ်တစ်ခုကပူလာတယ်အဲ့ဒါပါလဲဆိုတော့အဲ့ဒါကကျွန်တော်တို့ကတောင်မှတ်ကြသောသင်္ကေတလေးထည့်ပေးရပါတောင်မှတ်ကြသောသင်္ကေတလေးထည့်ပေးပါမယ်ဒီအလေးပေါ့ဟုတ်ပြီကျွန်တော်ဆက်စကွဲလေးဖယ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ဘာရပြီတော့စီရနေပြီးတော့အေဘီပေါ်တောင်မှတ်ကြသောမြင်းစီဒီဟုတ်ပြီကျွန်တော်ဒီဆိုတဲ့နာမည်လေးပါပေးလိုက်ပါမယ်ဒီဆိုတဲ
And that's why Siga, AB go down my jammy sway ya. I mean, AB go D my tweet. Then you have CD me ya. Maybe they who? Dia Navy or AC will be in Romeo DE will swim it. OB, maybe they did the bid and little you like by me. Then I'll pay down call it by me. So where you like going on? OB, you like by? Dima AC will be in Romeo. Hello, AC will be in Romeo. So the Aleo cannot call me. Do go above my time. OB, Dia AC will be in Romeo. So the Jaro. เอาไปดีอันนี้ AC ကိုပြိုင်တော့မြင်းဆိုတော့ AC ကိုပြိုင်အောင်ကျွန်တော်တို့လှည့်ယူမယ်။ဟောဒီမှာကြည့်လိုက်ပါ AC ကိုပြိုင်တယ်အနာသားလေးကတစ်ထက်တည်းဖြစ်အောင်လို့ကျွန်တော်တို့ကြိုးစားပါမယ်။ဟုတ်ကဲ့။အဲ့ဒါ AC ကိုကျွန်တော်တို့ကတစ်ထက်တည်းဖြစ်သွားပြီဆိုကြပါစို့။ဒါပေမဲ့အရင်အနုစိတ်မတ်မတ်ကလည်းလို့တိတ်မကောင်း။ဟုတ်ပြီထားပါတော့။ကြည့်ဒါဆိုရင်မြင်းက
ကဲရောက်သွားပြီရောက်သွားပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဒီမှ AC ကိုပြိုင်တော်မြင် DE ကိုဆွဲမယ် AC ကိုပြိုင်တော်မြင် AC ကိုပြိုင်တော်မြင် DE ကိုဆွဲမယ်ဟုတ်ပြီအားမကြည့်လိုက်ပါဒီကနေပြီးတော့ DE ကိုဆွဲလိုက်ပြီဒီကနေပြီးတော့ DE ကိုဆွဲလိုက်ပြီဟုတ် DE ကိုဆွဲလိုက်ပြီဒါ DE ဆိုကြပါစို့ DE ကိုဆွဲလိုက်ပြီပေတံကိုဖယ်လိုက်ပါဟုတ်ပြီ DE ကိုဆွဲလိုက်ပြီဒီဟာလေးပေါ့ဗျာကဲဒါ DE အဲ့တော့ BC ကိုဘယ်မှာတွေ့ရော E မှာတွေ့အဲ့တော့ BC ဒီမှာ BC မြင်ဟောဒီအမှတ်လေးကိုကျွန်တော်တို့ကဘာလို့နာမည်ပေးမှာတော့ E E ပါဖြစ်သွားပါမယ်ဒီတိုင်းလေးဖြစ်သွားပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့စောက်လုံးဆွဲသွားချက်ပြီးသွားပါပြီဒါပဲအမှတ်လေးနိုင်တာရှိတော့မရှိပါဘူးဒီနော်အဲ့တော့မြန်ဗုဒ္ဓဆာကိုတိချဖက်ပါ C မ AB မြင်းကိုတောင်းမကြတော့မြင်း CD ကိုဆွဲပါအဲ့တော့ AB AB ပေါ်မှာတောင်းမကြအောင်လို့ကျွန်တော်ဒါလေးကိုတည်ထားပါတယ် C ကိုပေါ်အောင်လို့ပါဆွဲလိုက်ပါတောင်းမသင်္ကေတလေးထည့်ပေးပါအဲ့တော့တောင်းမကြတော့မြင်းတောင်းမကြတဲ့မြင်းရပြီဆိုရင်ပြိုင်တော့မြင်းပြိုင်တော့မြင်းကဘယ်သူနဲ့ပြိုင်နေတာတော့ AC အဲ့တော့ AC ပေါ်မှာတစ်ထပ်တည်းပြအောင်လို့ပါ D မှဆိုတော့ကျွန်တော် D ကိုလည်းဖြတ်အောင်လို့ D ရဲ့ထိတ်ဆုံးလေးကိုလည်းမိအောင်သွားပါဒီမြင်းလေးဆွဲလိုက်ရင် E လို့နာမည်ပေးရင် BC ကို E နိုင်တွေ့သည်အဲ့မှာကျွန်တော်တို့ကိစ္စပြီးပါတယ်။ရမလား။ရမယ်နော်။ရပါမယ်။ရမယ်နော်။ဒီအဲ့ဒါဆိုရင်ကျွန်တော်တရားလေးတွေကိုပြန်ဖြတ်လိုက်ပါပြီ။ပြန်ဖြတ်လိုက်ပါပြီ။အပေါ်ပြန်ရပါဘာ။ကျေနော်တို့ကပါတော့စီမ AB ကိုတောင်းမကြတော့မြင်ဟောဒီမှာအမှတ်စီ AB အဲ့တော့ကျွန်တော်တို့ကလှည့်ယူရမှာပေါ့စီမ AB ကိုတောင်းမကြတော့မြင်အဲ့တော့ကျွန်တော်တို့က AB ကိုတောင်းမကြအောင်လို့ဒီပေါ်မှာတည်လိုက်ပါတယ်ဒါနာလေးနော်ဒီမှာမပေါ်လို့ဟုတ်ပြီ AB ကိုတောင်းမကြအောင်လို့ဒီတိုင်းလေးတည့်တည့်လေးရအောင်ဆွဲပြီးဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့အာ AB ကို AB မြင်းကိုသူကတစ်ထပ်သေးကြသွားပြီ။ဒါပေမဲ့အမက်စီကမပေါ်သေးဘူးမပေါ်သေးတော့ကြ C ကိုပေါ်အောင်လို့ကျွန်တော်နည်းနည်းချင်းရွှေ့ယူတယ်ရွှေ့ယူတယ်ရွှေ့ယူတယ်။ Okay C အစုံလေးပေါ်လာပြီ။အဲ့မှာတောင်းမကြမြင်းဆွဲပါ။ဟုတ်လား။တောင်းမကြမြင်းဆွဲပြီးသွားရင်တောင်းမကြမြင်းဆွဲပြီးသွားရင်ကျွန်တော်တို့ကဲတောင်းမကြမြင်းဆွဲလိုက်ပါမယ်ဗျာမထူးပါဘူး။တောင်းမကြမြင်းဆွဲလိုက်ပါမယ်။ဟုတ်ပြီဒါတောင်းမကြမြင်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီကောင် subscribe လေးဖယ်လိုက်ပြီတောင်းမကြတဲ့မြင်း CO ထည့်အောင်လို့နည်းနည်းလေး okay ပြီးရင်ဘာလုပ်ပြရမလဲကျွန်တော်တို့ကဘာလို့တောင်းမကြတော့သင်္ကေတလေးထည့်ပြရတောင်းမကြတဲ့သင်္ကေတလေးထည့်ပြရပါမယ်အဲ့တော့ဒါလေးကိုကျွန်တော်လည်းလှည့်လိုက်ပါပြီ okayအဲ့ဒါဆိုရင်ဒါတောင်းမကြသွားပြီပေါ့။ Okay ။ဒါတောင်းမကြတော့တကယ်ပါ။ပြီးရင်မလုပ်ပါတော့။အဲ့ဒီအမှတ်ဒီရနေပြီးတော့ AC ကိုပြိုင်တော့မြင်။ဟုတ်ပြီ။ AC ကိုပြိုင်တော့မြင်ဆိုတော့ကျတော့ပြိုင်အောင်ဆွဲမယ်ဆိုတော့အမှတ်ဒီရနေ AC ကိုပြိုင်အောင်လို့ကျတော့တည်ထားမယ်။ AC ကိုဒါ AC မြင်းပေါ်မှာပေတံဝင်နေရာချလိုက်ပါပြီတခြားကြည့်ပါ။ဟုတ်ပြီ။တစ်ထက်သေးလောက်နေပါဖြစ်သွားပြီဆိုရင်တက်တဲ့တော့ဖြစ်သွားပြီဆိုရင်ဒီနေ့ Okay တက်တဲ့တည်းဖြစ်သွားပြီဆိုကြပါစို့ဖြစ်သွားပြီဆိုရင်အမိုက်ဒီကိုကျွန်တော်ရွှေ့ယူပါရွှေ့ယူပြီးတော့အဲ့ဒီကနေမြင်းတစ်ချောင်းဆွဲလိုက်ရင် BC ကို E မှာတွေ့ပြီအခုကျွန်တော်ကာဆာလေးထောက်ထားတဲ့နေရာဒီကာဆာလေးထောက်ထားတဲ့နေရာဒီ E လို့ရေးပြရပါမယ်ဒါလေးကိုကျွန်တော်တို့အပေါ်နေနေလေးဆွဲလိုက်မယ်ဒီကနေပြီးတော့ Okay အခုကာဆာထောက်တဲ့နေရာ E အမှတ်ဖြစ်ပါမယ်ရမလားဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့တေချာလေးကြည့်ပါဘယ်အမှတ်ကနေဘယ်သူနဲ့ပြိုင်နေတာတော့ဘာလုပ်ချင်တာတော့စသည်ဖြင့်တေချာလေးကြည့်ပါဟုတ်ပြီအောက်ကပုံနောက်လဲ screen shot ရိုက်ပါတေပါဘီတော့ရိုက်ဘီဒါကျွန်တော်ဟာလေးတော်လေးကိုပြတ်လိုက်ပါမယ်ဒီနားမှာမျက်စိရှုပ်လို့ပါဟုတ်ပြီဖြစ်လိုက်မယ်များနေတော့
ဆရာရိုက်ရိုက်ပြီးပြီလားတိုင်းနဲ့ကောင်တွေကနည်းနည်းလေးပိုရှုပ်လာတယ်ဟုတ်ပြီနော်ပိုရှုပ်လာတယ်အဲတကယ်တမ်းပြောရင်ဒါဘုသူ့အတွက်တော့ဆို Grade 7နေအတွက်ဖြစ်ပါတယ်ဒါပေမဲ့အဲဒီထဲမှာကျွန်တော် Grade 3ပါမယ် Grade 4ပါမယ်ဆိုရင်လည်းအခက်ခဲမရှိပါဘူးလုပ်လို့ရပါတယ်ဟုတ်ပြီနော်အဓိကတော့ငါရအောင်လုပ်မယ်ဆိုတဲ့စိတ်ကလေးနဲ့ပဲဆွဲပါဟုတ်ပြီနော်အဲ့တော့ Grade 7နေအတွက်ဖြစ်ပါတယ်ဘာလို့တော့သူ့ခိုင်းနေဟာလေးတွေကနည်းနည်းများလာလို့အဲ့တော့ငယ်တဲ့တန်းတွေအတွက်ဆိုရင်ဆရာအရင်များခက်ခဲပြီးတော့ကလေးတွေများစိတ်ရှုပ်သွားမလားမရှုပ်နိုင်ပါဘူးတခြားလေးကြည့်ပါကဲပြောကြည့်အောင်အမတ်ဒီမဆိုတော့ CB ကိုပြိုင်သွားမြင်း DE CB ကိုလက်ရှာတယ် CB DE ကိုဆွဲမယ် AB ကို E နိုင်တွေ့သည်အဲ့ပြိုင်သွားမြင်းဆိုပေးတဲ့သုံးပါပေါ့အဲ့တော့ပြိုင်သွားမြင်းဖြစ်တဲ့အတွက်ကျွန်တော်တို့ကပေးတဲ့သုံးမယ်တောင်းမှတ်ကြသောမြင်းဆိုရင် set square ကိုသုံးမယ်ဟုတ်ပြီကြည့်လိုက်ပါဒီမှာ CB ကိုပြိုင်တော့မြင်အဲ့ဒါဆိုရင်ကျွန်တော် CB ပေါ်မှာဒါလေးကိုထပ်လိုက်ပါမယ်ပေတံလေးကို CB ပေါ်မှာ okay CB ပေါ်မှာနည်းနည်းလေးနည်းနည်းလေး okay မောက်စတဲ့အနေနဲ့လော okay ဒါဆိုရင်ဒါ CB ပေါ်မှာပေတံထပ်သွားပြီထပ်သွားရင်ဒီဘက်ကိုကျွန်တော်ကရွှေ့ယူပါမယ် okay အဲ့ဒါဆိုရင်ဒီဘက်မှာဒီပေါ်မှာထပ်သွားပြီဆိုရင်မြင်းဆွဲလို့ရပါပြီအဲ့ဒါဒီပြိုင်တော့မြင်အဲ့တော့ကျွန်တော်ကဘာလုပ်မှာတော့ပြန်ရင်ဘာကိုသုံးမှာတော့ပြန်ရအောင်သုံးမယ်ပြန်ပြန်သုံးမယ်ပြန်ရအောင်ပြန်သုံးမယ်ဟုတ်ပြီပြန်ရင်မြင်းလေးကျွန်တော်ဆွဲလိုက်ပြီဗျာကဲမထူးပါဘူးပြန်ရင်မြင်းလေးကိုဆွဲလိုက်ပါပြီဆွဲလိုက်ပြီဒါပြန်သောမြင်ဟုတ်ပြီဒါပြန်သောမြင်ကျွန်တော်ပေတံလေးကိုဖယ်လိုက်ပြန်သောမြင်ဖြစ်ပါမယ်ဟုတ်ပြီဒါအဆုံးလေးထွက်နေလို့နည်းနည်းလေးကြိုလိုက်ဒါပြိုင်သောမြင်း AB ကိုဘယ်မှာတွေ့ရလဲတော့ E AB ကို E နဲ့တွေ့ပြီနာမည်ပေးရမယ်ဘာလို့ပေးမလဲ E Okay ဒါလေးက E ပေါ့ပြီးတော့ဘာကြံသေးတော့ C မှ DE မြင်းကိုတောင်းမှတ်ကြသောမြင်းဆက်ပါဟုတ်ပြီ C ကနေပြီးတော့ DE ကိုတောင်းမှတ်ကြသောတောင်းမကြရင်ဘာလို့သုံးမှာတော့တောင်းမဲ့ချုံကော်ပြာကော်ပြာတောင်းမဲ့နော်ကော်ပြာဒီဒီကော်ပြာတောင်းမဲ့ကော်ပြာလေးပေါ့သတိကံပုံကော်ပြာလေးအဲ့တော့ C မှ DE ကိုတောင်းမဲ့ကြတဲ့အတွက် CE ပေါ်မှာကျွန်တော်တို့ကဘာလုပ်လိုက်လဲဆိုတော့ CE ပေါ်မှာတောင်းမဲ့ကြအောင်လို့ထား CE ပေါ်မှာတောင်းမဲ့ကြအောင်ထားမယ်အဲ့တော့ကျွန်တော်ကဒါလေးကိုအပေါ်အောက်လှန်လိုက်မယ်ဟုတ်ပြီC မှ DE ကိုတောင်းမှတ်ကြတော့မြင်โอเคကဲ DE ကိုတောင်းမှတ်ကြပြီ C ကိုပေါ်အောင်လို့ကျွန်တော်တို့ကဖော်လိုက်ဖော်လိုက်ပြီးရင်အဲ့ဒီနားလေးမှာကျွန်တော်တို့ဘာလုပ်ပေးရမှာတော့ရင်းဆွဲပေးရတောင်းမှတ်ကြတော့မြင်ဖြစ်တဲ့အတွက်ကဲနောက်ခုတောင်းမှတ်ကြတော့မြင်ဆွဲလိုက်ပါပြီတောင်းမှတ်ကြတော့မြင်ဆွဲလိုက်ပါပြီโอเคကဲကျွန်တော်တို့ဒါလေးကိုဖယ်လိုက်ပါမယ်အဲ့ဒါဆိုရင် MSC ကနေပြီးတော့ DE ကိုတောင်းမှတ်ကြတော့မြင်ရပါပြီ။နာမည်ရပါတော့။တောင်းမှတ်ကြတော့မြင်နာမည်ကဘယ်သူလဲတော့။ CDM ။ဒီကောင်လေးကိုမင်းဘာလို့နာမည်ပေး M လို့နာမည်ပေး M လို့နာမည်ပေးမယ်။အဲ့ဒါဆိုရင်ကျွန်တော်တို့ပြီးပါပြီ။နောက်တစ်ခုကြံသေးတယ်။တင်ဂီတာလေးကြံသေးတယ်။ဘာလေးတော့တောင်းမှန်တင်ဂီတာတောင်းမှန်တင်ဂီတာလေးထည့်ပေးရမယ်တောင်းမှန်တင်ဂီတာလေးထည့်ပေးလိုက်ရင်အဲ့ဒီတိုင်းလေးထည့်ပေးလိုက်ရင်ကျွန်တော်တို့ကိစ္စပြီးပါပြီ။ကြည့်ကြည့်လိုက်ပါ။ဒါကျွန်တော်တို့ဆွဲချင်တဲ့ပုံပါပဲ။ဟုတ်ပြီနော်။အရင်ရှုပ်ပြီလား။မရှုပ်ပါဘူး။ဘုနာအကျဉ်းသားတွေအဓိကတော့ဗာလဲဆိုတော့မင်းဟာပြိုင်နေဆိုရင်ဘာကိုသုံးမယ်လို့သိရမှာတော့။တယ်ဆိုပိတယ်ပြီးတော့ပြောင်းမယ်။တောင်းမှတ်ကြရင်ဘာလို့သုံးမလဲ။ကော်ပြာကော်ပြာ။ဒါတိကံပုံကော်ပြာ။ဟုတ်ရော။ညာတော့အဖြစ်အဲကျွန်တော်တို့ကနှစ်နာရီမင်းကော်ပြာထဲမှာနှစ်မျိုးရှိတယ်။နှစ်နာရီတတိကံကော်ပြာရှိတယ်။အဲအနာမကြီးကော်ပြာရှိတယ်။ဥပမာကျွန်တော်ပြပါမယ်။အောင်နာလေးမှာကျွန်တော်စုထားတာရှိပါတယ်။ဘာဒီမှာကြည့်လိုက်ပါ။ဒါလေးပေါ့။ဒါခုခရမ်းရောင်လေးကိုမြင်ရလား။ညာမြားပါတယ်တောင်းမှန်ကော်ဗျာဟုတ်ပြီနော်နန်းနာကြီးတောင်းမှန်ကော်ဗျာဟုတ်ပြီသူ့ကိုနည်းနည်းခြေထားတာပါဆရာကစုထားတာဒါလေးကတော့ဘာလို့ဆိုတော့အနာမကြီးတောင်းမှန်ကော်ဗျာ
တွေ့တယ်နော်ဒီမှာ highlight လောက်ထားတယ်ဟုတ်ပြီအဲ့ဒီကောင်လေးကကျတော့ဘာဖြစ်တော့ဆိုတော့ဒီနားလေးကပိုးရှည်တယ်ပိုးရှည်တဲ့အတွက်ကြောင့်မလို့ကျတော့ကတုံးရတာအဆင်ပြေတယ်ဟုတ်ပြီနော်ဒီကောင်ကတော့အနားလေးနည်းနည်းတူတာပေါ့တကယ်လို့များမင်းအဲ့ဒီကောင်တစ်ခုကိုထက်ကြည့်လိုက်မယ်ဆိုရင်ထက်ကြည့်လိုက်မယ်ဆိုရင်ဟောဒီပုံတိုင်းလေးရပါလိမ့်မယ်ထက်ကြည့်လိုက်ရင်ဒီလိုလေးဖြစ်ပါလိမ့်မယ်ဒါမျိုးလေးပေါ့နော်ဒါမျိုးလေးပေါ့ကဲဆိုကြပါတော့ဒီနားတစ်ခုကတူတယ်ပဲထားပါဦးအဲအဲ့တိုင်းလေးဖြစ်မှာအဲလိုလေးပေါ့အဲ့တော့ကျွန်တော်တို့ကပိုရှည်တဲ့ကောင်ကတော့ရတာပို့ပြီးတော့အဆင်ပြေတယ်ဟုတ်ပြီနော်အဲဆိုရင်အဲ့တော့ကျွန်တော်တို့ကများဒီလိုမျိုးကော်ပြားကိုပဲတော့ဒီကော်ပြားလည်းမတုံးဘူးလားဆိုတော့တော့ပါတယ်ဒီကောင်ကနောက်ပိုင်းကျရင်45ဒီဂရီတွေပါညာတွေတုံးတဲ့ခါကျရင်ဒီဂရီတိုင်းတဲ့ခါကျဒီကောင်ကိုတုံးပါဒီကောင်ကကျတော့30 60ကော်ပြားဒါက45 45ကော်ပြားမှန်လားလေးစားလေးစားငါနားညီတော့လေးစားငါ45ဆိုဘယ်နှနာညီတော့အဲ့ကောင်လေးလေးစားငါဒီတောင်းနဲ့ဒီတောင်းနဲ့ဘယ်နှနာညီနှနာနှနာညီပါနှနာညီပေါ့ဗျာနှနာညီတောင်းမှန်တတိယပေါ့ဗျာဟောဒီကောင်ကပါတော့အနာမညီတောင်းမှန်တတိယပေါ့ဗျာတောင်းမှန်30 60လို့45 45လို့ဆရာကြီးကနောက်မှဖြတ်တင်ပါမယ်ဟုတ်ပြီနော်အခုပြောလိုက်ရင်မင်းနဲ့ကောင်းရှုပ်သွားမှာဆိုလို့ဒါလေးကိုခဏမေးထားလိုက်ပါနောက်ပိုင်းကျရင်အဲ့ဒါတွေနဲ့ဆိုင်တဲ့ဟာတွေဆွဲနီးတွေလာပါအောင်မယ်ဟုတ်ပြီနော်ဒါဆရာကြီးစုထားတာပါပေတံတွေလည်းအများကြီးရှာထားတယ်အဲလူတွေဟာလေးထဲဖို့ပေါ့ကွာဟုတ်ပြီဒါကအခုကျွန်တော်ပြရတာကပါတော့ဆိုတော့မင်းအဲထောက်ကော်မာကိုတုံးပြုတ်ပြီးဆွဲရမယ်ဟာဟုတ်ပြီကျွန်တော်တို့သင်္ချာနှစ်မှာ grade 5တို့ grade 6တို့ဟုတ်ပြီနော်အဲ့ဒီမှာအသုံးပြုပြီးဆွဲရမယ့်ဟာကိုသင်ပေးပါဦးမယ်။အခုလောလောဆယ်တော့ကျွန်တော်ပေါ်ပြားနဲ့ပဲသွားပါဦးမယ်။ဟုတ်ပြီ။အဲဆိုရင်နံပါတ်5နံပါတ်5ကို screen shot ရိုက်ပေးပါပြီလား။ဟုတ်ပြီ။ဟုတ်ပါပါ။ဟုတ်ပြီနံပါတ်5ကို screen shot ရိုက်ထားပါ။ဟုတ်ပါ။နံပါတ်5ကပါပြီ။ဟုတ်ပြီ။ okay ပါ okay ပါ။ဒီလိုတင်ပါတယ်။ဒါကပါလေဆိုတော့လေ့ကျင့်နေတာပါဟုတ်ပြီနော်အဲ့တော့အစင်ပြေကြမယ်လို့လည်းတွေးပါတယ်ဟုတ်ပြီကဲတော့ခုနောက်ဆုံးပုံစံဖြစ်ပါတယ်နံပါတ်6 second shot ရိုက်လိုက်ပါရပြီပါပြီရပြီလားရပြီပါပါကြီးอ่ะဟုတ်ပြီကျွန်တော်တို့ပြန်နဲ့ပေးတယ်နဲ့အတုံးချပြီးတော့နေပြိုင်နေဟုတ်ပြီနော်ကော်ပြားတွေပေးတယ်နေကဲရည်ကိုတုံးချပြီးတော့အာမကြမြဲဆွဲတယ်မြင်းပြိုင်ဆွဲဖို့ရာအတွက်ဒါဟာနောက်ဆုံးပု္ပ္ပာဖြစ်ပါတယ်ဟုတ်လားအဲ့ဒီနောက်ကျရင်ကျွန်တော်ဘာလာမလဲဆိုတော့ကြည့်လိုက်ပါအောက်ပေါ်မာတွေကိုတုံးတော့မှာဖြစ်ပါတယ်ဟုတ်ပြီအောက်ပေါ်မာတွေကိုကျွန်တော်နောက်တစ်ချိန်မှာတွားမှာမယ်အခုလောလောဆယ်ကြည့်အောင်ကျွန်တော်ဒီလေးကျင့်ငန်းဒီအမှန်တစ်ခုကိုဆက်ခိုင်းတယ်အင်းနဲ့ဘီကိုဆက်ပါဆိုတော့ကျွန်တော်ရှေ့တော့မှာဆွဲခဲ့ဦးတယ်အဲ့ဒါလေးအကုန်လုံးပေါက်ထားတာဟုတ်ပြီနော်အမှတ်တွေဆက်မယ်ဒီပြိုင်နေဆွဲမယ်တောင်းမကြမင်းနေဆွဲမယ်ဒီဖြင့်အဲ့ဒါကြီးအကုန်လုံးပေါင်းဆက်ထားတာဖြစ်ပါတယ်အဲ့တော့စဝိုင်းပေးတယ်စဝိုင်းပေါ်မှာကျွန်တော်အမှတ်၄ခုရေးထားတယ်ကဲစကြစို့ AB ကိုဆွဲပါ AB ကိုဆွဲပါဆိုတော့ A နဲ့ B နဲ့ sorry AD ကိုဆွဲပါဟုတ်ပြီ A နဲ့ D နဲ့ဆက်တော့မြင်ပထမဦးဆုံးလောက်က A နဲ့ D ကိုဆက်တော့မြင်ဆွဲလိုက်ပါပြီအခုဆက်လိုက်တာဒီ AD မြင်ဖြစ်ပါတယ်အဲ့တော့ AD ကိုဆက်တော့မြင် AD AD ကိုဆက်တော့မြင်အဲ mouse ကနည်းနည်း share ခဲ့တဲ့အတွက်အတိအကျမရောက်ခဲ့ရင် sorry ပါအာ B ဒါဒီကိုဆက်တော့မြင်ရပြီ AD ကိုဆက်ပြီးတော့ Yes ဒီမှာ AD မျိုးကိုတောင်းမှတ်ကြတော့မြင် CM ကိုဆွဲမယ်အဲ့တော့ steam AD ကိုတောင်းမကြတော့မြင်ဆိုတော့တောင်းမကြရင်ဘာလို့ပုံမှန်တော့ပူဇာလား subscribe တယ်ပြီးတော့မှကိုယ်ကြီးပြီးတယ်ဗျာအဲ့တော့တောင်းမကြတော့မြင်ကွာတောင်းမကြတော့မြင်ကော်ပြားလားပြီးတယ်လားကော်ပြားပါကော်ပြားပါကော်ပြားမြေမေးရန် on နေတယ်ရန် on နေပတ်သက်တွေ့တာဟောတာပဲဟုတ်ပြီနော်ပတ်သက်တွေ့တာဒီနားလေးမှာခဲပြတ်တွေ့ရင်ခဲတဲ့ခဲပြတ်ကိုတောင်းမလို့များအော်မလားမသိဘူးမေးလာပြီးလာပေါ်ပြလာကော်ပြားကတတိကံပေါ်ပါတတိကံပေါ်ကော်ပြားတောင်းမှတ်ကြတာဖြစ်တဲ့အတွက်တတိကံပေါ်ကော်ပြားကိုခေါ်လိုက်မယ်ကဲခေါ်လိုက်ပြီတတိကံပေါ်ကော်ပြား
အော်ဒီအမစီကနေပြီးတော့အေဒီကိုတောင်းမကြတော့မြင်ဆွဲလိုက်ပါဦးဒီမှာဆွဲလိုက်ပါဦးလက်ပါပြီအမစီကနေပြီးတော့အေဒီကိုတောင်းမကြတော့မြင်ဆွဲလိုက်ပြီဆွဲလိုက်ပြီအမစီမှာအေဒီကိုတောင်းမကြတော့မြင်ဆွဲလိုက်ပြီဆိုကြပါစို့ဆွဲပြီးရင်တောင်းမကြဆွဲပြီးရင်မေးပါတင်ကြတတ်တယ် ดาวมันติงเกตาดาวมันติงเกตาตะโพไม่มีบาเนี่ยดาวมันติงเกตาตะโพไม่มีบาเนี่ยยาบีอะไรส่วนยังปรมาอุดงาเอดีโอเสร็จป่ะสีมาเอดีโอตู้หลุเปล่าได้ด้วยเอดีโอมาสแควร์เลโอตินเนี่ยสแควร์โอตินพี่แล้วอัมเมสซี่ปองเอาลงได้เมียนสุดเลยพี่ดาวมันติงเกตาโอ้ยตัดเลยแล้วพี่ไอ้นี่โหนะไม่ปองเลยแต่มาด้วยเลยเราพี่โอมาด้วยเลย အမဒီနာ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 
Abi, que si ya ni vio, soy Bima. Bima, CM, Gopian, Domi, solo yo lo CM, Gopian, Domi. Ahora yo lo hago, CM, Mien, Boma, Pira, Leo, Talaime. Talaime, la tarea de Pia, lo yo lo Ok, ok, lo voy a traer para no. A ver, no. อ่ะเนาะแต่ๆๆพี่ตั้วพี่ส่วนช่วยอยู่ว่ามั้ยช่วยมั้ยช่วยมั้ยช่วยมั้ยพี่หน้าเลี้ยวเลยยောက်ลาบีเลยสู้ยอเปลี่ยนเปลี่ยนเลยสวยไล่ป่ะอ่ะเปลี่ยนตัวเมียอ่ะแล้วส่วนนี้นามเมียบ่าตรงโอเคอีดีโอก็มาတွေ့ได้เด้อตรงอันนาตรีเด้อนามเมียบ่าโลยีกาซาปะทาได้เนี่ยเลี้ยมาบ่าโลยีไล่อันโลยีอันโลยีเอาพี่เนาะเอ้าเราก็โอ้จอ 2 ปုံปี้ทาบาเลยปုံ2ปုံปี้ทาบาเลยเออไอ้2ปုံมานามเมจี้ทาราจีนไม่ถูกป่าวเอาเป็นเนาะนามเมขอราจีนไม่ถูกป่าวอะแล้วเมปုံนอกตะမျိုးဖြစ်ပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီမှာကြီး ABCD ဒီကောင်ကကျတော့ AB ABCD ဟုတ်ပြီလက်သနာမရှိဘူးအဲ့တော့ကျွန်တော်တို့က AD ကိုဆွဲပါဒါ AD ကိုဆွဲလိုက်တာ AD ကိုဆွဲလိုက်တာဟုတ်ပြီเนาะအကြံပေးပြောရင် AD ကိုဆွဲပါဆိုတော့ AD ကိုဆွဲလိုက်မယ် AD ကိုဆွဲပါကဲဆွဲပြီပုံကတော့တပုံပုံကတော့နှစ်ပုံသို့တော့ comment ကအတူတူပဲဟုတ်ပြီเนาะ comment ဆိုတာမင်းကိုခိုင်းစေတာကအတူတူပဲစီမ AD ကိုတောင်းမှတ်ကြတော့မြင် အဲ့တော့စီမအေဒီကိုတောင်းမှတ်ကြမြင်းမြင်ဆိုတော့တတိကံဘုံပေါ်ပေါ်ပြတတိကံဘုံပေါ်ပေါ်ပြအေဒီကိုတောင်းမှတ်ကြတော့မြင်းဆိုတော့ဘဲပေါ်မှာတင်ပါတော့အေဒီပေါ်မှာတင်ပါတော့တတိပေါ်မှာတင်ပါတော့တတိပေါ်မှာတင်ပါတော့ဘယ်သူ့ကိုထီအောင်လို့စီရီအောင်လို့ထီအောင်လို့ဒီဆွဲလိုက်တော့ဆွဲပြီးတောင်းမှတ်ကြတဲ့အတွက်တောင်းမှတ်ကြတင်ကိတာလေးတက်ပြီ ไอ้นาลีมาเอดีโกเอ็มไนท์ด้วยดิอะคุณนาลีมาดีนาลีมานามเมบาลุเปมาโดเอ็มนี่แหละนาตะคูอะแมบีมาซีเอ็มโกเปลี่ยนโดเมคุณน่ะมีนเนี่ยเปลี่ยนอ๋อซีเอ็มเอาบีไอ้ใจบาโตมาโดเปลี่ยนเนี่ยมีนสรบาโตอีเดนซีปีเดนซีปีเดนโกโตมเปเดนโกโตมเลยส่วนเปลี่ยนเนี่ยมีนซ้วยลุยาบีบ่เอ้อล่ะส่วนเสียโดดีอ่ะซ้อลงซ้วยตาเจ็ดกาดีนี่ปีอ่ะ เอาเนาะอะคูดาเสียပြောခဲ့တာဒီစာမျက်နှာ80ဖြစ်ပါတယ်။အဲ့ဒါနာကြီးနမတ်ချောက်ကလည်းဟုံးဟောပဲလား။ဒါလည်းဟုံးမွားပါပဲ။ဒါဒီနေ့ပြောတာဒီအကုန်လုံးဟုံးမွားပဲ။အတွင်းရှင်းရိုက်ထားပါ။ဖြိုင်း။ဖြိုင်း။
geometry focus so be do prama sauka aa so be do samyana 24 myanna pa de sauka bb so be do samyana 60 thi phit de aku ga samyana 61 ka ni sa la ma bi no 61 ka ni sa lite da aku 90 o yau la bi ho samyana 10 myanna bo kwa da 10 myanna mya ho ga si a bi me ain sa ro ne ne mya 60 yo ba bya 60 yo ba bya ho wa le ไอ้ CI คู่ตะมี้โตตินนี่เดไฟล์เลยอ่ะปี้ไว้ล่ะရှင်เยโลอะคู่ตินนี่เดไฟล์เลยเสียอีเนี่ยตะมี้เลอยู่เลยคู่มาซวยลงเลยดีมาเลยเสียอีอ่ะกูเนเน่ซวยป่ะมาเลยดีสาเนี่ยน่ะเลยดีสาดีมาก็ค้านดาราတော့อะหมายอีเว้ยดีมาซวยบาชิตรงปี้ท่าได้มีนโหต้องมาจะเทวะป้ายซอมีนซวยจิ้นอะล่ะเลยลาเมยอีเห็นค้านมาเมยปี้เห็นหน้านี้ตรีกันซวยจิ้นหอบีอะล่ะดิตะมี้โตกูมาจองนี่เนี่ยซวยค้านมาเม ဒီမှာမပြီးသေးဘူးဒါကပါစတူရန်ဆွဲခြင်းဆိုပြီးတော့ဟောပြီနော်စတူရန်ဆွဲခြင်းဆိုတာလာမယ်အဲစတူရန်အခုမှဆရာကြီးရေတော့မရှိသေးတာဟုတ်စတူရန်ဆွဲခြင်းပြီးတော့ဒီမျိုးကိုဆွဲသားခြင်းနဲ့ဆိုင်တဲ့ဟာတော်တော်များများလိုအပ်တာတွေကိုတင်မှာမယ် အော်အဲ့ဒါတွေကဆရာကြီးတို့ပုံနှိပ်ဆောင်ထဲပါလာဆိုတော့ပုံနှိပ်ဆောင်ထဲပါတာမပါတာတော့ဆရာလည်းမသိဘူးဟုတ်ပြီနော်ဒါပေမဲ့မင်းကတော့ဒါတွေကိုတက်ထားမှာဖြစ်တယ်မင်းတို့တက်တဲ့နေဟာမှန်တယ်များအကုန်သိမယ်ဟုတ်ပြီနော်ပုံနှိပ်ဆောင်ထဲပါတဲ့ဟာလည်းရှိမယ်မပါတာကိုလည်းထပ်ဖြစ်ပြီးသိမယ်သဘောပေါက်လားဟုတ်ပါတယ်ဆရာကြီးအဲ့တော့ပါတယ်ဆရာကြီးဒီကြည့်ကြည့်ပါ ဒါဆမေနာဒါဆိုရင်ခုနှစ်နှစ်ကိုဖြစ်သွားပြီဆမေနာ60ရာနေပြီးတော့60တက်ကနေစလိုက်တာဆမေနာ80ဆိုရင်ဆမေနာ20ပေါ့နောက်ပြီးနော်အဲ့တော့ပြီးရင်ဘာလာအောင်ဆိုတော့ဒီဆောက်လို့ဆွဲသားချက်မှာ30ဒီဂရီရှိတော့ဒါကိုဆွဲပါကွန်မဂျွန်နဲ့သုံးပါနော်30ဒီဂရီရှိတော့ဒါကိုဆက်ဝိုင်းချက်နဲ့သုံးပြီးဆွဲမယ်ကွန်မဂျွန်နဲ့ဆွဲပြီးသုံးမယ်နှစ်မျိုးလာမှာပေါ့အဲ့တော့မင်းကအခုဆိုရင်အီရန
ကျွန်တော်တို့ကဘာလဲဆိုတော့နှစ်ဖက်ကျွန်ပြီးရင်နောက်တစ်ဖက်ကတန်ကျွန်တစ်ဖက်ကခဲတန်ထဲတဲ့ဟာလေးနဲ့လေတုံးတက်သွားရင်ကျွန်တော်တို့ကိုပါဘူးထဲမှာရှိတဲ့ဟာလေးအကုန်တုံးတက်သွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီအခြေခံစစ်မှာဟိုမှာဂူထဲမှာရှိတဲ့ပြူးစလေးတွေပေါ့နော်အင်စထရူမန့်လေးတွေတုံးတက်သွားရင်ဆရာတို့သင်ကြားခြင်းပြီးမြောက်ပါမယ်ဒါပေမဲ့ဆရာတို့သင်တာမပြီးသေးဘူ
ဒီနေ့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 ဒ